ရန်ကုန်တိုင်းအစိုးရအဖွဲ့ကိုအရေးယူပေးဖို့ပခုတ်ကူဒေသခံကိုသာထက်အောင်ကပခုတ်ကူမြို့မှာရဲစခန်းမှုစီမှာတိုင်ကြားပြီးအမှုဖွင့်ဖို့ကြိုးစားခဲ့ရမှာရဲစခန်းကအမှုဖွင့်မပေးဘဲပယ်ချလိုက်ပါတယ်။မေလ24ရက်မနက်ပိုင်းကရန်ကုန်မြို့ဗုဒ္ဓထောင်စိတ်ကမ်းမှာရန်ကုန်တိုင်းအစိုးရအဖွဲ့ကဦးဆောင်ပြီးရှင်ဥပဂုတ်တမထေမြတ်ဖောင်တော်ရေချပူဇော်ပွဲကိုလုပ်ခဲ့တာနဲ့ပတ်သက်ပြီးတဘာဝဘေးအန္တရာယ်ဆိုင်ရာဥပဒေကိုချိုးဖောက်မှုနဲ့ရန်ကုန်တိုင်းအစိုးရအဖွဲ့ကိုလိုအပ်တယ်လို့အရေးယူပေးဖို့ဆိုပြီးမနေ့ကတိုင်ကြားခဲ့တာပါသူ့အနေနဲ့တာဝန်ရှိသူတွေသိရှိစေဖို့ကြိုးစားတာဖြစ်လို့တရားရုံးကိုဥတိုက်လျှောက်တာမလုပ်ပဲအခုလိုလုပ်ခဲ့တာလို့ဆိုပါတယ်တဘာဝဘေးအန္တရာယ်ဆိုင်ရာဥပဒေပုံမှန်40မှာတော့ဒီဥပဒေပါပြစ်မှုတွေကိုရဲအရေးယူပိုင်ခွင့်ရှိတဲ့ပြစ်မှုတွေလို့သတ်မှတ်ပြီးပြစ်မှုတရရက်ကိုကျူးလွန်ရင်သက်ဆိုင်ရာတိုင်းပြည်နယ်တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုအဖွဲ့ရဲ့ကြိုတင်ခွင့်ပြုချက်နဲ့ပဲတရားစွဲဆိုရမယ်လို့ပြဋ္ဌာန်းထားပါတယ်။ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကတော့ပွဲတော်ကျင်းပခဲ့ခြင်းမရှိသလိုသူတို့အနေနဲ့ဥပဒေမဲ့ဆောင်ရွက်ခဲ့တာလုံးဝမရှိဘူးလို့ DVB ကိုပြောထားပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကလည်းဘိုးတထောင်မြို့နယ်အပါအဝင်မြို့နယ်၅ခုမှာနေထိုင်သူတွေနဲ့ဒေသဆိုင်ရာတာဝန်ရှိသူတွေအနေနဲ့လူ၅ယောက်နဲ့၅ယောက်ထက်ပိုပြီးမစုဝေးဖို့ပွဲလမ်းသမင်နဲ့အခမ်းအနားတွေမလုပ်ကြဖို့မေလ15ရက်နေ့ကပန်ကြားစာတစ်စောင်ထုတ်ထားပါတယ်ရှင်။